အဲ့တော့အခုဒီဂျပန်နိုင်ငံခရီးစဉ်မှာအရင်တုန်းကဆိုင်းငံ့ထားခဲ့တဲ့အိုဒီအေးလို့ခေါ်တဲ့ဂျပန်နိုင်ငံကပေးရနေတဲ့ဖွံ့ဖြိုးမှုအကူအညီတွေကိုပြန်လဲပေးရမှာနဲ့ပတ်သက်ပြီးတော့သူတို့ဆွေးနွေးမယ်လို့ပြောပါတယ်။အဲ့ဒီဆွေးနွေးမယ့်အထက်မှာလည်းသူတို့ဒီချွင်းချက်နဲ့ပြန်ပေးမယ့်အစီအစဉ်ပေါ့နော်လူမှုရေးနဲ့ပတ်သက်တဲ့အကူအညီတွေပေးမယ်ပြီးတော့ဒီမိုကရေစီရေးကိုရ
ဒီသူတို့ပြောထားတဲ့အတိုင်းပဲစီမံကိန်းတွေနဲ့ပတ်သက်ပြီးတော့ဟိုသူတို့ဘက်ကကန့်လှန့်တဲ့အကူအညီတွေရခဲ့ပါလားရှင်သူဖြစ်တော့မြန်မာနိုင်ငံရဲ့ဆက်ဆံရေးမှာစာမျက်နှာတွေတရားသူတို့နဲ့ဖွင့်နေလို့ရတယ်ဆိုတော့အနေထားနဲ့မြန်မာနိုင်ငံသားရေးဝန်ကြီးကိုဂျပန်နိုင်ငံကိုတရားဝင်လည်းပါဖိတ်တာဖြစ်ပါတယ်အဲ့တော့ဒီသွားတဲ့အခါမှာအိုဒီအီတောင်းခံမှုကိစ္စတစ်ခုတည်းအတွက်သွားတာမ
starting to jar a case I pibar. General Raro, Nanga Sasa Ego, do me Biro, Nangana, Chase Ginimule, Celebrito, Bulupon Conte Pomle, Nangana, Siwai, Pumu do day by Anima, Bulupon Soyam Nesere, and it hurried by Sunny at Pibar. The Kunitaba and Pirine, Padda Lucaro, Turunine, Nanga, Celebrito, a Sunny Lavori City, a yen. Low lesser, just sign it, see my gain in a better pidole. Nedi, Jalara Pitetre, to run in a Lila e Puri, Setome, and Argas, see why he wants our ye in a better pidole. At these a so we are buying or Pinyasini by any or these a swinging weary, Sabi Sawyer Dame, Arabi Lucian or General the Nananga Dowing Shidu Miabo, so we are buying or car the Nangae Bangago, Dowing Shidu, a piano. Lebati Paleme, being Luda Yimia Pumu to the Yidi, Savi Sawyame, Hanarkadi, Siwa in it, a good nine young way, Yinipion Namu Paima, Mildegado, Balo Bubansa Jame, Zure, Quenlani, Bubansap with Jame, a Bilusian or the Pumu to the Yi, Pansayadima, Balo Celebido, Topamle, Zure, Nilani Shap with Jame, the Kisari Sinugavari. Okay. Now, to go, Polly, who depended Nika Lavabi, the town Selegunima, Yamananga, Asian Leja Uta, Dawin Yubame, Julu Bare, so be so beautiful as she barre. Or when you don't need the Asian Leja Uta, Dawin Yubu Drago, a Sinne Shibabi Lashe. A Jerusalem or a Sinne Pinibabi, Danatonga, the Asian Sammy Margaria, Yamananga, and in a Sinne Pidachima, Dachemi, Piadi Ugra Dawin, Upiane. As you name Barre, so that Tasum Piace, Kiriku, and she gave her. Legend only net, the Leja Okara, Nonsa Ligunima, Saint Lipshipi, so that Jongo, Dinet, April Lama, Tatayaway, Sane, Jong Jagabro, May Lama located 18th Summit, Maleve di Gisau, Swindy Gabare, Swindy Nakama, ASEAN, Winjimia, Asimaro, the positive, positively considered about so that Saloli net, the ပြုသဘောဆောင်ပြီးတော့ဒါစဉ်းစားပြီးတော့သက်ဆိုင်ရာဒီနိုင်ငံကောင်းဆောင်တွေကိုဆက်လက်ထောက်ခံတင်ပြကြမယ်ဆိုကြတယ်ဒါဆုံးဖြတ်ခဲ့ပါတယ်ပြီးခဲ့တဲ့အဲ့ဒီ18 လက်ရှိလက်ရအုပ်ကရဖြစ်တဲ့ဒါအင်ဒိုနီးရှားနိုင်ငံနိုင်ငံသားရေးဝန်ကြီးကိုမြန်မာနိုင်ငံကိုလေပတ်ဖိတ်ခေါ်ပေးပါဆိုတော့ကန်လန်ချက်တွေအရကျွန်တော်လည်းဖိတ်ခေါ်ခဲ့ပါတယ်ဖိတ်ခေါ်တဲ့လာမယ့်လကုန်ပိုင်းမှာဒါမာတီအနေနဲ့မြန်မာနိုင်ငံကိုလာမှာဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျင်းပဖို့အစီအစဉ်တွေနေရာတွေနောက်ကဒီ facilities ပေါ့လေသူပြတဲ့ခုနေထိုင်ရအစလိုကိစ္စတွေနောက်ကမီတင်မန်နေဂျ်မန့်ပေါ့ဒါနဲ့ပတ်သက်ပြီးတော့လည်းပဲကြိုတင်ပြင်ဆင်မှုတွေအစအစလုပ်နေပြီဖြစ်ပါတယ်အဲ့ဒီခါကြလို့ရှိရင်ဒီသတင်းမီဒီယာတွေကလည်းအများကြီးပါလာမှာပါဝင်ကြီးအဲ့တော့သတင်းမီဒီယာတွေကိုဟိုကန်တွယ်ဖို့ပေါ့နော်ဝင်ကြီးတို့တည်သန့်ဟိုနိုင်ငံခြားအကူအညီရောယူဖို့ရှိပါလားအဲကျွန်တော်တို့အဓိကတော့ဒီသတင်းနဲ့ပတ
တဲ့အခါမှာ list လို့ listen လို့ပြီးတဲ့အခါမှာ
ဒီတရင်အဖွဲ့တွေကိုလည်းပဲဒါတရင်မှန်မှန်ကန်ကန်အချိန်ကြီးနဲ့တပြင်းကြီးအချိန်နဲ့တပြင်းကြီးတရင်တွေယူနိုင်တဲ့အနေထားဖြစ်အောင်လည်းပဲဒါဆောင်ရွက်သွားမှာဖြစ်ပါတယ်။ ဒီပြည်သူလူထုရဲ့အရင်အမြင့်မှာပြည်သူလူထုတွေကြက်တဲ့မယ်စာဝတ်နေရေးတွေခက်ခဲဖြစ်မယ်အဲ့ဒီလိုဖြစ်လာရင်ပြည်သူလူထုတွေလမ်းပေါ်ထွက်လာပြီးတော့ဒီစုပေါင်းမှုတွေဖြစ်လာပြီးရင်အစိုးရတွေပြုတ်ကြမယ်ဒီလိုရည်ရွယ်ချက်မျိုးတွေနဲ့လှုပ်တာဆိုရင်မှန်မှန်ကန်ပါဘူးဘာလို့လဲဆိုတော့ပထမဆုံးခံစားရမှာပြည်သူတွေဖြစ်တယ်ပြည်သူတွေအနေနဲ့ဒီလိုအကြက်တဲတွေရအောင်တွန်းပို့တဲ
Myanmar nengah dari ye right ni ne di right tu kuku di jabang gua tu kuku peso dah si dah mama kamu dah mulu di sanctions ya jodoh ini ni sura ni dah ni dah jono ni terus jauh jaga lah siapa di sanctions di jodoh ini mula dengan sura ni amal pun aku nyawa ini jauh ni jarah myanmar nengah mah aku lalai tipi jauh ni ini lalai barai tapi aku si ni ni jenari nengah ini jenari pun aku jaga jauh jenjari ni nengah ini jenari le kalau mula tahu nanti yang nanti dari mana di type ini selep si ni rumah erari jauh eri Kesari itu, pesisian bebo le, lu ada sebiji orang, wine biru, tight don ni cara apa? Eh, rana betul biru, wini balu biru je mana sih? Rana betul biru le, cewong ni ada biru gaya wabi. Nengai cendaru, yoji cewong macam kan ni le cendaru. Nampak mana nengai posisi ni ni dah maro, di waharari masih bau, di kategori ni le masih bau. Cendaru itu, temrai ini ne, sana thau thau biru, ta, kerja buat cikang ubi ani, ane dah le anaya, alam ni cendang gue. Di China dah kalah tu mah, nanti baby bayi. Ada malay, dah pernah lebi lo, dah nengah noye lojo ini tu aku le, andi yang mesime tu mula, naga cama iya, cote le tu di, terjadi ini ni tu di, di sikan ni, cerai dah kamu zane, punya tinggal ni tu di, mian biar, dah pasi lah barai. Di lo pasi ada malay be, tercium pion ni de, di kongsi tertarai tu di le pasah barai. Kalau di China ni dia tu di mah. Nengai parti wujud culek ini nene, nengai parti ini nene sesuai nene lulu leh pah nene tu tu, tu lulu dilupi dan cakap ni jenji, nengai lulu mahu bahu, mana nengai mah nengai lulu jenja sama siwa, pida tiga ubi itu cuchu palu dah, pida cakap ni aja macam pare, kalau lu ni cakap nak gue, pade sura kamale, di tu ye, piu mune, nethai, jenja cama ini cini wa mudi de, nah tu ye. Mitazu ceni, nak kata tu ye,
ဒီနိုင်ငံရဲ့ကောင်းရကောင်းအကျိုးကိုစေတနာနဲ့ပါဝင်ဆောင်ရွက်နိုင်စေလိုတဲ့ဆန္ဒတွေနဲ့လူချင်းချမ်းသာဝင်ပြန်လည်ပေးရခြင်းဖြစ်ပါတယ်။ဟုတ်ကဲ့။နောက်ထပ်ကိုထပ်လှုပ်ဖို့ရှိပါသေးလားရှင်။အဲတမန်ကြီးကမှာဖွဲ့စည်းဖို့ခြေကအနေထားရဲ့ခွင့်အာဏာရအဲတင့်လျော်တဲ့အချိန်ဒီမှာတမန်ကြီးအနေနဲ့ဒါကိုလူချင်းချမ်းသာဝင်ပေးခွင့်ရှိ ဝင်းကြီးတက်လာပြီးတော့ပေါ့နော်ဒီအစိုးရတက်လာပြီးရဲ့နောက်ပိုင်းမြန်မာနိုင်ငံရဲ့နိုင်ငံသားရေးမူဝါဒနဲ့ပတ်သက်ပြီးတော့ဝင်းကြီးနည်းနည်းလေးရှင်းပြပေးပါလားရှင်။အဲနိုင်ငံသားရေးမူဝါဒတော့ကျွန်တော်တို့လွတ်လပ်ရပြီးတဲ့အချိန်အစပြီးတော့တစ်ဆိုင်သမတ်ကျင့်သုံးခဲ့တဲ့လွတ်လပ်ရေးတက်ကြွသောဖက်မလိုက်သည့်နိုင်ငံသားရေးမူဝါဒဖြစ်ပါတယ်။ဒါကနိုင်ငံသားတူရှင်တွဲနေထိုင်မှ
ပြီးတော့ကျင့်သုံးသွားမှာဖြစ်ဟုတ်ကဲ့ပါနောက်တစ်ခုကကျမတို့အခုဒီနိုင်ငံသားမှာရှိနေတဲ့တာယုံတီတီပေါ့เนาะအဲတာယုံတီတီကိုညီမပြပရအောင်ညီမနိုင်ငံသားတွေကအားကိုးကြပါတယ်ဟိုအခက်အခဲရှိတဲ့အခါမှာသွားပြီးတော့အကူအညီတောင်းကြတာတွေရှိပါတယ်ဒါပေမဲ့တချို့ တန်ယုံတွေကပေါ့နော်ဟိုညာသွားပြင်ပြောကြတာအခွန်မဲောက်တယ်ပြီးတော့တကယ်တမ်းအကူအညီကြတော့မပေးနိုင်ဘူးနောက်ပြီးတော့ထောက်ခံစာလေးတစ်ခုသွားတောင်းလို့ရှိရင်လည်းပေါ့နော်တော်တော်လေးကိုခက်ခက်ခဲခဲလုပ်ကြပါတယ်ဆိုတော့ဝန်ကြီးအနေနဲ့ပေါ့နော်ဒီလိုမျိုးတန်ယုံမှရှိတဲ့တန်ရာရှိတဲ့တန်ဝင်ဟိုဝန်ထမ်းတွေအကုန်လုံးကိုဟိုမြန်မာနိုင်ငံသားတွေအရေးနဲ့ပတ်သက်ပြီးတော့အကူအညီပေးဖို့များဝန်
ဒီမှာတာဝန်ထဲမှာတစ်ခုကပြည်ပမှာရောက်ရှိနေတဲ့မြန်မာနိုင်ငံသားရဲ့အကျိုးစီးပွားကိုကာကွယ်ပေးဖို့ဆိုတာပါပါဒါမှမဟုတ်ဒီတန်တမာဝန်ထမ်းနေအနေနဲ့နိုင်ငံဆရာချမ်းမှာတွားရောက်တာဝန်ထမ်းဆောင်တဲ့အခါမှာမိမိတာဝန်ထမ်းဆောင်တဲ့နေရာမှာရှိနေတဲ့မြန်မာနိုင်ငံသားတွေအကျိုးကိုဆောင်ရွက်ပေးရမယ်အဲနိုင်ငံသားတွေအခွန်ဆောင်တဲ့အခါမှာလည်းလွယ်ကူမှာကောင်းလုပ်ပေးရသလို တချို့သူတို့လိုချင်လိုအပ်တဲ့အခက်အခဲတွေကိုကူညီဖြေရှင်းပေးရမယ်အဲသို့တော်လည်းပဲထောက်ခံချက်ပေးတယ်ဒီတစ်ခါဒီမှာအမခံချက်တွေပေးရတယ်ဆိုတော့ကျွန်တော်တို့အတုံးနဲ့အက်တက်စတေးရှင်းနေပေါ့နော်ဒီလိုဟာတွေပေးတဲ့အခါမှာတော့တတ်မှတ်ထားတဲ့စီမင်းစည်းကမ်းလေးတွေရှိပါတယ်ဒီစီမင်းစည်းကမ်းလေးတွေကနေပြီးတော့အညီဒါပြည်ပြေဝဝဆောင်ရွက်ပေးဖို့နိုင်ငံသားမှာမြန်မာနိုင်ငံသားတွေအခက်အခဲတွေ့နေတယ
General Soviet Chedi, Pumwin Lene, Tenda Mina Shizone, the Democracy, Drinku Pyongyu, General Tede Jaja, Shehune Lone de Surao, Alone at TP Gene, Alone at Tizim Music Gene, Midiari and Ninele, Mimidoe, Jebune, and Yi, Manga, Yadare, the Denego, Pinai Mude, General, Manga, Pyongyo Mane, Shiu, Shita, the Gay, Garipi Yama, at the Denego, Pijama, downloading it, like a twist over the Kama. Ada, kesuwinan ni, suni kita boleh cipar.